ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါနေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါတယ်မိတ်ဆွေတို့အနေနဲ့နေဦးသတင်းများကိုစင်စက်မှပြဲကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ခွေပြလက်ဖြောက်သောရဲဘော်ရှိကြီးမကြသေးပါနဲ့လှုပ်ရှားသူများအားမယုံကြဖို့နဲ့သတင်းကောင်းများပြောပါမည်တဲ့UB Go Market မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်4/2023/4/2023မှာဖြစ်ခဲ့တဲ့တိုက်ပွဲမှာရဲဘော်ရှည်ကြီးခောက်ကနေပြီးတော့ဖောက်ထွက်သွားတာနော်အဲလက်တွေရောဘာတွေရောဒဏ်ရာတွေအများကြီးရခဲ့တယ်ဒါကျွန်တော်တို့စစ်ကြောင်းမှာဆိုရင်တကယ်အရေးပါအရာရောက်တဲ့ရဲဘော်ရှည်ကြီးပေါ့ဟုတ်လားနော်အဲအာဒီရဲဘော်ဒဏ်ရာရခဲ့တာကိုအခွင့်ကောင်းယူပြီးတော့ဟဲ့ဒီရဲဘော်ကြာသွားပါပြီကြာသွားပါပြီအတွတ်အတွက်ဗန္နလပြည့်တပိတ်တွတ်တော့ဟာဗန္နလပြည့်ကောင်းမှုကုသိုလ်လုပ်ပေးဖို့ဆိုပြီးတော့ line ပေါ်မှာအလှူလိုက်ခံနေတာရှိတယ်။နော်။တကယ်ဆိုရင်တော့အဲရဲဘော်ရှည်ကြီးကမကြပါဘူးလို့မကြဘူး။ तू ကကြလို့လည်းမရဘူး။ခွေးပြစ်လည်းကောင်းတယ်။ဆိုတော့ကျွန်တော်ခွေးပြစ်ဖို့ဟဲ့ဒီအရေးတော်ပုံအောင်နိုင်တဲ့အထိဟဲ့လားနော်။အောင်ပြီးစဲအထိ तू ကလှုပ်ဆောင်အောင်ပါ။တာဝန်တွေအများကြီးရှိတယ်။အဲရဲဘော်ကမကြဘူး။လက်ရှိကျွန်တော်တို့စေးကုသနေတယ်သူရဲ့လုံချုံရေးကြောင့်လုံချုံရေးအရာသူဟာတကယ်စစ်ကြောင်းထဲမှာအရေးပါအရာရောက်တဲ့ရဲဘော်ဟာနော်အဲ့တော့ကြောင့်သူ့ကိုဒီမာလာဘက်ကလည်းအလိုရှိနေတယ်ဆိုတော့အကြောင်းကြောင့်ကျွန်တော်တို့ပေါ်ပေါ်လွင်လွင်လိုင်းပေါ်မှာမပြတာပဲရှိတယ်အခုလက်ရှိကျွန်တော်တို့စေကူတာမှုခံယူနေတယ်ဘသူမှမပြောတာပဲရှိတယ်ကျွန်တော်ယုံကြည်စိတ်ချလို့ရတဲ့အသင်းတွေမှာကျွန်တော်နဲ့နီးစပ်တဲ့ကျွန်တော်ရဲ့အသင်းတွေမှာကျွန်တော်အသည့်မိတ်ဆွေတွေရှိမှာဒါအကူကြီးတောင်းထားတဲ့ယုံကြည်ခြေတလန်းမိုင်းမနွယ်ဦးဆောင်တဲ့ယုံကြည်ခြေတလန်းတရားပေါ်မှာနေဘူးကျဲတဲ့တည်းမှာကောက်ခံလို့ရရှိငွေ 9,000 နဲ့20ဘတ်ဒါကျွန်တော်လက်ခံရရှိထားတယ်အဒီနေ့ပို့ပေးမှာအပေးလို့ရှိရင်ຫນွေဦးတော်လန်ရဲ့ကျိုးတော်ဆောင်ကိုဖချန်ကြီးဦးဆောင်ခဲ့တဲ့အသင်းအခုကိုစနေမောင်မောင်ကနေပြီးတော့9,000ဘတ်ထောက်ပံ့ထားတယ်လက်ရှိထောက်ပံ့မယ်ဆိုတဲ့လူကတော့မိုးသက်နိုင်ယေဟာကျွန်တော်တို့တဝဲတနင်္လာရီတိုင်းတဝဲထောက်ဖို့ရေးဟုတ်လားနော်အကိုတဝဲခေါ်ကိုစိုးတဲ့ကြံသေးတယ်ဟာအဒီအတင်းတွေကငွေနေပဲကျွန်တော်တို့ပြည်သူတို့တိုက်ပွဲဝင်နေတဲ့ရဲဘော်တယောက်ဖြစ်လာပြီဆိုရင်ပြည်သူမှာတောင်းဝင်ရှိတယ်နော်ကျွန်တော်တို့အခွေလွတ်ပေးလိုက်ကွာကျွန်တော်တို့တိုက်ဟောင်းမော် MUG ဒီအစိုးရကျွန်တော်တို့ပြည်သူတင်မြောက်လာတဲ့ MUG အစိုးရအနေနဲ့လဲကျွန်တော်တို့ရဲဘော်တွေတခုခုဖြစ်လာပြီဆိုလို့ရှင်းเนาะကျွန်တော်လုံလုံလောက်လောက်လေးဒါဒီရဲဘော်မှာမဟုတ်ပါဘူးเนาะဒါဒီရဲဘော်ကဒါကျွန်တော်တို့အမှုကြီးလောက်ခံမဟုတ်လို့ဘုံနဲ့မဖြစ်ဘူးဆိုလဲထားတော့ကျွန်တော်အမှုကြီးလောက်ခံမှာရှိနေတဲ့ဒါကျွန်တော်တို့ပကပအဖွဲ့တွေဆိုရင်လဲထိခိုက်ဒဏ်ရာရတဲ့ရဲဘော်တွေရှိတယ်ဟာเนาะအဲဒီလိုရဲဘော်တွေထိခိုက်ဒဏ်ရာရခဲ့တယ်ဆိုရင်လဲကျွန်တော်တို့ဟိုတိတိယောက်ယောက်နဲ့လုံလုံလောက်လောက်လေးစိတ်ကူတာမှုခံယူစရိတ်လေးတွေကိုကျွန်တော်တို့ချပေးစေခြင်းနဲ့ဒါကျွန်တော်ရဲ့အဆန္ဒပါဟာနော်အဲသူတို့တော့မှအမြေပြင်မှာဟာတင်းတင်းမှာတော့ကြောက်တယ်တင်းသေးပါစေဆိုပြီးတော့အတဏ္ဍနဲ့ကြည်ပဲပေးရှေ့တန်းမှာသွားလို့စိတ်ကောက်နေကြတဲ့ရဲဘော်တွေကြီးပဲရှေ့တန်းသွားတယ်ထိခိုက်ဒဏ်ရာရတယ်ဒါတွေကိုကျွန်တော်တို့ရဲဘော်တွေကိုအထီးထီးရောက်လေးတွေလုပ်ပေးစေခြင်းနဲ့ကျွန်တော်အပြစ်တင်နေတာမဟုတ်ဘူးနော်အပြစ်ပြောနေတာမဟုတ်ဘူးဒါကျွန်တော်တင်ပြတာဒါကျွန်တော်တို့လေးစားရတဲ့အစိုးရတရားဆိုတော့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ရဲဘော်ရှေကြီးဟာရွှေကိုကို9/4/2023မှာရွှေကိုကိုတိုက်ပွဲမှာကြီဖောက်သွားတဲ့ရဲဘော်ရှေကြီးဟာလက်ရှိကျွန်တော်တို့စေကူတာမှုခံယူနေပါတယ်စေကူတာမှုခံယူနေတယ်နော်အောက်မှာမဟုတ်လားဘလို့လားဟုတ်ကဲ့နော်စေကူတာမှုခံယူနေတယ်အဲ့ဒီရဲဘော်ရှေကြီးအားတပိတ်တော့ဖို့လို့ရဲဘော်ရှေကြီးအတွက်ကောင်းမှုကုသိုလ်လုပ်ဖို့အလူခန္ဓာတွေဘာတွေဆိုရင်မဟုတ်ပါဘူးဆိုတဲ့အကြောင်းမယုံစားပါနဲ့ပြီးတော့ကျွန်တော်တို့မိဘပြည်သူများကိုကျွန်တော်တို့တင်ပြချင်တာတချို့က
Amuji profile ni dah ada, Amesu profile dah ada. Alah, no? Alah, dah laser tamu ni. Tahu ye? Lau ni dah lembu. Sayang ni mana? Ni dah lau sah ni dah. Ada cok lude yang ni biro. Adi lude, aku yang awal jude. Dah, Amida, Amida mizu biro mak. Aku yang awal jude biro mak. Aja no rodo Bali ni tawang beba belu, beli tawang beba. Ngaya ya leju dek, tawang ya leju dek. Dah mahu bukan? Dah itu jom miba biru. Ye, peman cijuan laut ada cuy nesa, alaga pema jauh. Jauh tempia ajin pide, no? Dah dia mahu bukan? Kala, jangan lo awma dek titi yau yau laut ni dek apa zivi? Aitu udah yau cinci yang ngaze ya ngaya ya leju me, tawang ya leju me sura sejam zivi. Naya ya leh yume, tetang ya leh yume, amija ya leh amisa me, sangat ini suwe wal leh dambal ni. Amija ya amisa, kaunja kaunsa, naya ya leh yume, tetang ya leh yume, sura kau kan lah de, apa di, betoma, ada tak? Oh, pido dua, lusa ni de, apa di mahal dah lo, kau nasi ya kau nong, apa di asyik doma pinai, no? Apa di asyik mang sura. Tenau ten de, ye ye ten de, hala, biru si mal kau tangkal la de, hala, ni dah mewujud de. Ada cuci no tu ni dah, ah kau mai ke, ah di malo, di tengah ni ada cuci no siapa, kunci tau la de. Ni bawa meja tabu ini lama, tabu ini mau kau jawab sayur malam ni dah, ni dah dua ni ada, hala, tu jual ni pasang ngaya lau, tak tau lau, nak tau lau, tak naik lau lebo, ye bo di sazi dua baru, mahu bu. Jangan lupa seli mahu bu, jangan lupa nama macam itu dah lalu, jangan lupa social media mah, biru ni, tiang, tiang ni jangan lupa cabai aje ni. Eh, ramai jangan lupa kau dia ni macam ni, hai pet hai macam ni dah sangat ayau de. Tak hai jangan ayau lima ayau aje de, tak hai jangan hai tu lumiu, tak sangat ayau macam ni, hai pet hai mah. Eh, ah belu belu ni, lau hal ni belu belu ni, pet hal ni ramai tu, no? Eh, jangan lupa kau dia soalnya. Tiang tak kau lau ni biru. Jibo, jibo, so we don't mark. The town yale you then, ah, yale you then, not how yale you then, so ah. Jano, me that me did, do the ocean in it. Gong sin zabu. Da, da, get a poesy, pinna la, ma pinna la. I don't know, a chimpia chas, I don't know, I don't like lane, sade, ludia. I don't know, a panama, nevido, jiwe, just shishi, like lane. Nizagane kaido. Nizagane kaido. Hala. Aku cakap nama mana, hala, no? Kau mungkin ni ye naik tu, aku kau cek layu tu, ano cakap pun ini tinggi biro ma, aku kahne ma ne biro ma, saul aku lejar tinggi lom sahwe ne, tapi aku tak tahu ya layu ni, ngah ya layu ni layu sah ni, layu ling sah ni de. Di mana cakap ti lembu awak jenah, cakap pina ma sama jeju de, sama jeju bi lom sah de, boleh sah masih bu. Wei Zhang ni jono sokan lah, mungkin oh Wei Zhang jauh Wei Zhang ni tuh macam jono jono biasa ni lah. Jono nama sama je, oh mata ya tengah Yubi nama, pasausan ya mah balok doa lah doa mian isi je ni. Eh, dengan lo jono ni ti de, Wei Zhang ni de sini de soi nong, ada lumiu malu. Ha, no, jono biasa lah. Jono akau di ni, jono pau ni ni, akau tu de pun biro. Kau mungkin sesuatu ni bi, no? Kau mungkin kau mungkin sesuatu ni bi. Bangga ni ni aku balik leda ini. Kau mungkin kau mungkin sesuatu ni bi, lawa lah bi lo so bi lo. Jiwa jah si si. Aku ni mah, lusa ni dah kau ni si dah, aku pun ni biar lah, biar. Tiada mah le jono tempi dah le. Ada, ada. Tahu bu iban saya mah le, awce mah ye bodi, cima biar yeu, lama biar yeu. Social media mah tempi lo. Hotel awal eh, tiang opiria fitri, kala, aibaga, ceno jebo kurai, kala, ceno dia sewa le jebo kurai, tambi do biela la, pegu kue tau ne, lai boh mal lai lagi dah, nyabi ati wa le, kala, lai boh mal lai lagi dah, nyabi ati wa le, eh ceno awal eh, pesu poni le, cina tua tui oh, kala, no. Tua tu lagi tu, main bayar leh sudah, pegu leh, kau itu awal leh, cium piat awal leh, ye mau segu dah sejajar, main main low lah elok, main main low lah. Tiga, lay lay ni dah, jangan nama ni, jangan nama ni lay lay ni dah, no, no ah,
second shot nenek jai belok. Akau pobia. No? Mau. Pegu kue tu nenek memi low lai lo. No? Eh, jangan biasa nak tahu ini nama dia ni ni le. Eh, kau mai ke jangan tu abe pobia low barai banyak le. Hala, tengah jika ini lo. Tangsu lah, dan jangan tu buat apa belum ya bu. Hala. จ้ะอเต้ไซก็อซาပြီးတော့ကျွန်တော်စီစစ်ကမယ်ကိုမပို့ချဘူးတဲ့အဖွဲ့ဆိုရင်အเต้ไซကကျွန်တော်စီစစ်ကိုမသိဘူးဆိုရင်တိနားလဲတဲ့လူတွေကိုကျွန်တော်လာမေရှက်စရာမလိုဘူးဟဟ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 
tan bo tha me si si pu pu ne lou wa me ta la ko po cha lai pe de apwe si di thi yauk pho ta ge pi du twat lou saung ni de apwe si phit ni pho a sai pin ye ma law mi se pho chan lo thauk pu yi tama di ma ta win si de ha no ei thauk pu yi tama nam me ji jin lo lou ni da mho bu mwa la ko lou de a lou ko aung myin jin lo aung myin ma chan lo pyan a me no ao che ma tai ni de ye bo di pakha shin tu lo bwa aim me pakha shin tu lo bwa aim me ha la tu lo le pei ma jauk de pei ma jauk de tu lo ma a mi pha shi de ta ma ya shi ja de tein te ba se kwa ta nat ne chi be pe shi dan wo twa chin lo lat na ma shi lo sait kaung ni de khle ri ya da bong yi di a phwa de ma khwe ma pe ya lo nau phwa de wo pyaung mi lo khwe twa pye de lu ri ya da bong yi ชีดันตั้วดาตองมาตนัดมาป่าแล้วกว่า4กว่า4တော့ส่องပြီးတော့ตั้วแม่กว่าဆိုတော့ชีดันมา4กว่าတလဲနဲ့ไล่ပြတဲ့ရဲဘော်ဟာရှိသေးတယ်ဟာဒါဆိုလို့ရှိရင်ကျွန်တော်တို့တကယ်ပြည်သူတို့လုံနေတဲ့ဒီရဲဘော်တွေတို့อ่ะထိထိရောက်ရောက်ကျွန်တော်ຫນွေဦးနေအခုຫນွေဦးနေပို့ပေးလိုက်တဲ့စားနဲ့ရိတ်ခါကျွန်တော်အဆောအဖွဲစီကျွန်တော်ပို့ပေးလိုက်တယ်ဘယ်လောက်တိထိရောက်လဲဘယ်လောက်တိထိရောက်လဲကျွန်တော်ပြောတာဒါထိထိရောက်ရောက်ပဲနော်ပို့လာလဲများတယ်ဟုတ်ဒီကျွန်တော်တို့ပထမအချိန်ဆုံးဆိုရှင်ဒီဘာသာကြက်လောင်းကျော်ဒီလိုဘုံကြီးနေနဲ့ဘုံပေါင်းများစွာကျွန်တော်တက်ရင်တက်ခွဲနေဆိုလို့ရှင်ဟာဟုတ်ဟိုနေကျက်တက်နဲ့လဲပို့ရတယ်ဟုတ်ဟိုနေရဲရင်ကလုံးစက်ကြောင်းလဲပို့ရတယ်ဟုတ်ဒီစက်ကောင်းတို့အဖွဲကိုလဲပို့ရတယ်ဟဲ့လားကျွန်အဖွဲတွေအများကြီးကိုပို့ရတယ်ဟဲ့လားလာယုံဘက်တလီယံဘိုးရဲစေဝါကိုလဲပို့ရတယ်အခုနောက်တစ်ခါစာအိတ်200နဲ့100နဲ့ဘာနဲ့အိတ်လဲ200လား100နဲ့100မမဖာပြီးမမဖာ100ငါတက်တာ100ငါတက်တာ100ဟုတ်ကဲခုံမှာကပ်ပြီကျွန်တော်တို့ဘယ်လောက်ထိထိရောက်လဲကိုမခါရပါကိုကပ်မလို့ကိုပို့ချပေးလိုက်တဲ့အဖွဲစည်းပြီးပြည်သူတို့ထိထိရောက်ရောက်လုပ်ပေးနိုင်တယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီမလေးရှားကိုနေရိုင်းဆိုရင်ကိုမိုက်ကလက်ညှိုးထိုးလိုက်တယောလုံးမီးပြေးလို့ရတယ်လို့လက်နဲ့လည်းအကြိုက်ထုတ်လို့ရတဲ့ไอ้เอญญีไปมั้ยเนาะบัดตั้งแต่ตาเนี่ยฉีบี้ตันเลยจนเนษัตที่ปุไปมั้ยอ่ะจนจี้นี่ล่ะทิติยอกๆไม่ลุ้มลุ้มไหนเนี่ยอภเวซี้โหจนเยยๆๆไม่ติดเลยจนไม่ปู่ดาไปสิเนาะปี่ดูตั้วตะแกทิติยอกๆลุบปะไหนมั้ยဆိုလို့ရှင်ไอ้สัตว์ကိုจนปู่ไปไล่ไอ้ดิโลမျိုးเหรออธิกก็จนทิยอกพูโหลเลยปี่ดูตั้วทิติยอกๆลุบไปไหนพูโหลเลยเอออะกูจนเล็กสิจนตบอจาနေတယ်ဖွဲ့စည်းရှိတယ်เนาะဟဟလာဒါဟိုဘက်မှာဆိုရင်တော့ဒီဘုံငကားတို့ဘာတို့ဆိုရင်တော့ပြောစရာအောင်မလိုတော့ဘူးเนาะဟဟလာဒါကျွန်တော်တို့တကယ်လေးစားတဲ့အဖွဲ့စည်းเนาะဒီဘက်မှာဆိုလို့ရှိရင်ဒီဟိုဟိုနေရေဘလူးလေးစားတဲ့ရေဘလူးကိုသိလားရေဘလူးခွေးဘဏ္ဍကောင်ဘယ်စခန်းနေတိတ်ဘယ်ဟိုဝေတိုက်ခဲ့ပြီးပြီလဲဟဟလာခွေးဘဏ္ဍကောင်ရှင်းနိုင်ခဲ့လဲအကောင်ကြီးဘဏ္ဍကောင်ရှင်းနိုင်ခဲ့လဲနိုင်ငံရေးကိုစိတ်ဝင်စားတဲ့လူပဲသိတယ်။ရေဘလူးတကယ်အလုပ်လုပ်တယ်။နော်။လေးစားတဲ့ရေဘလူး။ဟာနော်။အပီလို့ရှင့်ဗုဒ္ဓဘော။ကျတဲ့နကျွန်တော်ဗုဒ္ဓဘောတကားမပုတ်ဘူးနော်။မပုတ်ဘူး။ဟာလား။ဟဲ့မပုတ်ဘူးလား။ကျွန်တော်ကြံတာမဟုတ်ဘူး။အစားတော့ပို့မှုပဲ။ဒါပေမဲ့ဗုဒ္ဓဘောအကောင်းဆုံးလှုပ်ဆောင်နေတဲ့ဗုဒ္ဓဘော။တကယ်လေးစားတယ်။အဲကျွန်တော်ကဟိုဟိုတလောကခွေးတကောင်ဖမ်းမိတာကိုလှုပ်ပေးလိုက်တယ်ဆိုတော့အာတရင်ကြလို့တရင်ကြလို့အဲကျွန်တော်ခံယူချက်ကကျွန်တော်ခွေးမိတဲ့အခါကြလို့ရှင်ဟဲ့လား
chỉ để đau mà phao này, chỉ để đau mà phao này, làm điều thằng lại, lấy người là cái, nay ngang giá đi bộ bên mày, mày cái ô sát đôi là cái, bằng cao của khoe tiền bên mày, biểu bị ra liền, đây, chỉ công ông biết biết đâu mà chỉ công mà lần nào là cha, phàm đi là lù, cho nó biết, ô tàu ban u bơi, chỉ để, à cho nó, tàu ban u bơi này tao nói tàu ban u bơi, ai luôn luôn nhớ là tàu ban u bơi đi vào đi lâu này, ai là cho nó bùa xì hoa cho nó biết ra đấy, à ai là cho nó bùa xì hoa tao bị nó biết ra bây giờ, chạy à bùa xì hoa, nó chạy, ai là cho nó chạy đấy, à bùa xì hoa cho nó ai đó rồi lại mà mau bộ, à bà cháu lấy rồi, à lâu lâu đã biết ra đấy, sau lâu để sâu, ai khoe mi là đấy, nó phá mi đấy, à là xe cũ đấy, tham ăn chơi đấy, xe đại đấy, cũ đã bị nó biết lâu bị ai khoe là biết cái mà. ไอ้คุยลาเปียงไก่มาเนาะไก่รู้สิจารย์เราเจ๋บ่นี่อธินามเนาะไอ้โจ่ตําบ่มีโหดละว่าบอกเด้เนาะคุยตะกองพามีลูกกุไมค์แกบ่รู้ละว่ามะเล่เอ้พ้องคณะไปไล่ลูกไอ้ลูกๆเมโลเมี่ยวไล่เมี่ยวไล่ไม่เอ้ลูกๆเซ้จี้หันลูกกูว่าเราอัตจี้นี่บีซอတော့ฮล่ะอ๋อตบบ้านอุบดีไดลงไล่เมบ่ฮล่ะเนาะเออตัวบ่บอกเด้มัดเลยบ้าๆอยู่เซ้งเงยจี้มาบ่เด้กูตีเลยกูพอซ่าละไอ้ตะลงเนี่ยเนี่ยลงหลอกว่ะพี่ชิ้นแหละโหเอ้ยด่าเว้ยซะล่ะบ๊ายบายยูเซงเนาะอ้าจังบ๊ายบายยูเซงเหยจี้มาบ่ไอ้ตะลงหลอกเนี่ยเดินลงหลอกตั๋วบีฮะล่ะไอ้ตะลงคุยမျိုးကျွန်တော်တို့ทําเม้นจ้วยซี้กูบีเปลี่ยนหล่อลาเปลี่ยนไก่มาไอ้ลูกเนี่ยမျိုးจ้ะတော့ကျွန်တော်บัวเซวาโซล่าโเลซ่าเลยสิทไตနေတာဒါတော်လန်ရေးကာလဇရုတီစာလောင်းတဲ့ပွဲမဟုတ်ဘူးเนาะပြီးတော့ကျွန်တော်တို့လိုက်လေးလွတ်တော့ဒါတော့ကျွန်တော်မဆိုင်ပါဘူးကျွန်တော်တစ်ဆက်တည်းကျွန်တော်နည်းနည်းလေးပြောသွားခြင်းတယ်အာကျွန်တော်တို့အခုတဘာဝရိတ်တာဆရာတော်ပေါ့ဘုန်းကြီးပေါ့ထိုင်တဲ့ခါမှာငါအလူလိုက်ခံနေတာတွေ့ရတယ်ဟုတ်တယ်နေရကျွန်တော် TikTok live ထဲမှာလည်းတွေ့ရတယ်เนาะပပဆက်ဆက်အမောင်းထုတ်ခါရတယ်အပြောစုခါရတယ်ဟာเนาะအာဒါတော့ကျွန်တော်တို့ပြောသလိုပေါ့နိုင်ငံရေးနဲ့ကြည့်မယ်ဆိုရင်တော့ထိုင်းနိုင်ငံမှာရောက်ရှိနေတဲ့ပြည်သူတွေမရောက်လိုက်အောင်ထောက်ခံတဲ့ခွေးလေးခွေးလွဲ့နေတယ်ဆိုတဲ့အကြောင်းပြတာလာပဲPDF နဘူးစီစီ PDF ကိုထောက်ဖို့ငါအမေသားဝင့်ကြွားပြီးတော့ကြိုက်တဲ့နေရာကိုသွားလို့ရတယ်ထမင်းအောင်ဝယ်စားစရာမလိုဘူးအမေသားသမီးများမိုက်ကယ်မမဟုတ်အမေသားသမီးတိုင်းဖလားကင်ပြီးတော့ခွေးတက်ဖို့ခွက်ခောင်းနေတာခွက်တစ်ချက်ခောက်ရင်ခွေးဘယ်နှကောင်သေလဲသီးလားခွက်တစ်ချက်ခောက်ရင်ခွေးဘယ်နှကောင်သေလဲသီးလားမိုက်ကယ်ကခွက်ခောက်တာကြမ်းတယ်မိုက်ကယ်ခွက်ခောက်ကြမ်းတယ်ခွေးသေးများတော့မိုက်ကယ်နဲ့ကိုစီကိုအလိုရှိဟာဒါမျိုးထိုင်းနိုင်ငံမှာဆိုရင်ဟဲ့ဒါကျွန်တော်တို့ပြတာချင်းဟာထိုင်းနိုင်ငံမှာမိသားသမီးတွေပြည်သူတွေဘယ်လောက်များလဲအမှန်တရားဘတ်တော်တိုင်းဘယ်လောက်များလဲဆိုတာပြတာအခုတဘာဝရိတ်တာကိုစွတ်ဆွဲထားတာမာလာကိုထောက်ခံထားတဲ့ဆရာတော်တဘာဖြစ်တယ်အဲ့ဒါလို့ပြည်သူကမာလာကိုထောက်ခံတဲ့ဆရာတော်တဘာဖြစ်နေတယ်ဆိုတဲ့အသိကြောင့်ခွေးရောမောင်းထုတ်တယ်လို့မောင်းထုတ်ခံရတယ်အဲဒါပေမဲ့အဲ့ဆရာတော်ကအဲ့မဲအောင်လိုက်နဲ့တကယ်ပဲပူပေါင်းနေတာလားမဟုတ်လားဟုတ်လားတော့မသိဘူးဒါပေမဲ့ကျွန်တော်အရေးကြီးတစ်ချက်ပြောချင်တာကျွန်တော်ဟိုအပြစ်ပြောနေတာမဟုတ်ဘူးเนาะအပြစ်ပြောတာမဟုတ်ဘူးเนาะကျွန်တော်တင်ပြချင်တာဒီအချိန်ဟာကျွန်တော်တို့တော်လိုင်းရေးကာလမရောက်လိုင်းနဲ့တိုက်နေတဲ့ပြည်သူနဲ့မရောက်လိုင်းနဲ့တိုက်နေတဲ့တော်လိုင်းရေးကာလတော်လိုင်းရေးကာလမှာတော်လိုင်းရေးကလွဲပြီးတော့ကျွန်တော်ကြံတာဘာစိတ်မဝင်စားဘူးကျွန်တော်ရင်သွင်းဖြစ်ကျွန်တော်ဘာစိတ်မဝင်Michael အသက်24နှစ်နဲ့ဗတိက3ပုံလူခဲ့ပြီးပြီ Michael ဖယားလဲတည်ခဲ့ပြီးပြီ Michael ကြောင်းလဲစောက်ခဲ့ပြီးပြီ Michael တိမ်လဲစောက်ခဲ့ပြီးွားပြီးတတူကြီးနဲ့စကားပြောတွေကြမ်းတယ်ဟလားအဲဟာဘာသာသာသနာမှာလဲမမင်းနဲ့အထွတ်မြတ်ထားပြီးသားပောက်ကိုတော်နဲ့တောင်တရားရှင်ဟောနိုင်တယ်လို့ပြောပြီးွားကြီးပောက်ကိုတော်တောင် challenge ခေါ်တယ်အဲ့တနေ့တမျိုးမရိုးအောင်ဖာပတ်ကြကတုံးတုံးပြီးဖာပတ်ကြနေတယ်ပောက်ကိုတော်တော်မိုင်ကယ်ကချဲလင်းခေါ်လို့ရတယ်တရားပြိုင်ဟောမလားလို့
กระโดงยิ่งโตมีดอกเต็งกับบับยิ่งอาพยาตาดอกพยาตาดอกสุดยอดมาละจำพันเนี่ยอยู่โซดีจำพักกูอาเป็นนี่แหละโหปอกกูดอกข้ามเหนียวกูดอกยอดละดีใจมาจันโอรุพยาเตะกูยังมาไหนกันมาพยาเตะเจ้าสาวไหมกูรักข้าตาวูโบตาโบเนี่ยจะเต้นนั่นเนี่ยปูบองบีดอกเต็งไปหาเลยกูไอ้รักข้าตาวมามาจะเต้นนะ สิ่งนี้เลยเนาะไม่เอาอะไรเลยเนี่ยลาบีดาพยาดีมากเขาหนีไปนี่ละแต่ผมไม่ดังสิ่งนั้นไปเอ้ยจันโอรุเจ้าจินาตอนนี้ก็ลาบีดาตัวเจ้าจันโอรุยังมาในกามาเตะท่าเลยพยาไม่เอาอะไรเลยเนี่ยลาบีดูเฉยไม่ยุ่ยเขาเปียตัวไหนเนี่ยฮะจันโอรุสาวท่าเลยเจ้า ไหนไงยี่เอ็งเจ้าเปียงรวยอยู่จันโอรุทับบุยธรรมดาดีเดียวเอาเชียร์เย่บ่ดีจันโอรุปีบูดาบาดาจันโอรุปีบ่ายเอาช่วยเปียงรวยธรรมดาดีสาวท่าเลยเจ้าเฉยไม่ยุ่ยปิวตัวไหนเดเฉยไม่ปิวตัวไหนเนาะตาตอนนี้กาละไอ้รู้จักจันโอรุบูดาบาดาอะไรส่วนไม่ไม่แก่ไม่บูดาบาดาเขาลุลาลุมาไม่เนี่ยบาลมุสลิมละครีชาลามาไม่เนี่ย อาจารย์นั่นเองเนี่ยเล่นเนี่ยบดีกาต้องบ่งลูกหางเกล้าลูกยอมบิดาฮะเนาะเฮ้ยเจ้าดีใจมาบาดายเนี่ยที่บ้านกับปีดูเดียวทับบุยยอมแล้วเล่าล่ะลูกจะนอนมีเนี่ยจะนอนมีใครนั่งมาเตะยาบุยลูกเด้อ เนี่ยมาไหนก็มาพยายามแต่จ้องสาวโบโซบีโดลาบีโดแต่ยาฮอร์เนี่ยพ่อยิ่งจะน้องอามาไปอยู่ตัวเล่มมันเอาไอ้สกายพ่อยิ่งจะน้องเว็บเอาไหมฮัลโหลเอ้ยไหนไงยี่ตัวจะดังนั้นยานี่จะพิวองโซบีโดมาแต่ยาบุยดีไล่จิ้มป้าเดสุลูชินไอ้พ่อยิ่งจะมาบูดังเว้ยฮัลโหลเนาะก็พ่อยิ่งเปลี่ยนส่วนในเขาไหนไงยี่เดียวจะน้องรู้ลูก สิบสองตัวลูกฮัลโหลตาจันโอ้ดีเลยตาจันโอ้ยขันยุ่งจ้ะฮัลโหลพยายามแต่จ้องสาวโพสต์วีดาร์ดอ่ะจำมาแล้วเนี่ยอะกูจันโอ้มาพี่เนี่ยจันโอ้เนี่ยเรามาช่วยมิวมาเก็บมาเก็บสิ่งนี้เลยท่านนั่งเอาได้ละเลยตัวตีดกูด้วยตีดกูเยอะแต่เป้เนาะตัวอะไรมาด้วยอุจจาระอะไรมาพี่เอาแต่ยาอะไรมาหนาว修路，修路，对了，哦，哎，还有，就跑到巴达，现在喊大家的少看点，模糊，哦，啊，就那表姐呢，俺跑一，俺们少看点，俺等俺用他的跑到巴达哦，俺拍下大刀少看，五边人家敢太逼着，对面姐妹呢跑到巴达，哦，路苗的哦，今天开的，你帮我们家做。 钱没听呢，我那叫那表子路呗，好了，好比不，俺拍下大刀，俺等俺用那的，俺没少干的，俺少干的，那哦，五边人家敢太比着嘛，拍下大刀少干的，叫五边人家敢太比着对没不？那阿拉说路线，哎，拍下大刀路看有他的，马索拉没嘛么路，马索拉皮呀么路，大索拉，他看包伢的嘛，表索的，阿的马巴大，干头呢？ เต็งอันปะบีโร่ผิวสอดีเนี่ยมาละจัมพะกูอาเป็บีโร่มาบีดูจัมพะบีดีอากูจัมพะลูกพี่อ่อนนี่เด้อันนี้พยาดาโร่เดียวส์อ่ะเป้ากี่ยาพี่อ่อนนี่ดาวอ๋อเป็นอะไรกูยี่อ่ะเป็นมันยาวหูละไงยังไม่จีหูละจันโอ้ปุริสปุรุสินลูดาอันนี้เนี่ยจันโอ้มุดาวาดาตงลูยาเลยลูก เต็งไอ้ปัตหาบิดอพยาตาโรลูกขันยุทธาบิมุดาวดาตงลุยาละพยาฮอดฮาละฮะพยาฮอดฮาละลูตัดเอาอาเปบาเรลูฮะฮัลโหลปิศิลีบาดกาดกามาเรลีฮัลโหลไอพ่อวินเนเจเนมยาไอมาบาตาเรเนเจเนมยาสวนพงเนียดาบดุสวนเลยดูเรียสวนมาหูบุล่ะ ไม่เอาอะไรไม่เอาอะไรเดี๋ยวให้ไปหาละไอ้หนอตาดงว่าท่าท่าออบิลูตามันนู้ไปนี่เลยตีดูกูเสียดอ
sao tha de chong si tha de ma si di ka ji de tha ba do meo lai thau ban tha de meo lai we bi tha de bo ka chou la ka sa ne so lo shin ye ai ti de ku bai man chong yi chong bai man yi she ya mo u daw ma ya bu lo ha ken ha ken de la pyo bi da mo ti ya ha no အဲ့တော့ကြောင့်ကျွန်တော်အနေနဲ့ကတော့ဌာနကမှဒါပေမဲ့ကျွန်တော်ဒီလောက်ပဲပြောမယ်။ဘာလို့ဆိုတော့ကျွန်တော်လေးစားရတဲ့လူတွေလည်းရှိတယ်။နော်ကျွန်တော်လေးစားရတဲ့လူတွေလည်းရှိတယ်ဆိုတော့အာဒီအကြောင်းအရာတွေနဲ့ကျွန်တော်တိတ်ပြီးတော့ဒီဟိုနဲ့တဘာဝစိတ်သားဆရာတော်နေအသင်းဖွဲ့စည်းတွေဖွဲ့ပြီးတော့လူလိုက်ခံနေတာကိုကျွန်တော်မပြောလို့တော့အရင်ကျန်ကျန်ထန်ထန်မပြောလို့တော့ဒါပေမဲ့ကျွန်တော်သဘောမကျဘူးဒါကျွန်တော်ထောက်တင်ထောက်တိုက်တဲ့ကျွန်တော်အဲ့ထက်မှကျွန်တော်လေးစားရတဲ့လူတွေမကြောက်လဲဆိုတော့ကျွန်တော်ပြောချင်တာအဲသူများတွေကတချို့ကအာစစ်တပ်နဲ့ပူးပေါင်းပါတယ်ဘာလဲညာလဲဆိုပြီးတော့သူ့ရဲ့စီးပွားရေးအကြောင်းအရာကြောင့်ဟာနော်အဲဒီဟိုဂျားနေဆိုတဲ့ပုံစံမျိုးနဲ့ဘယ်သူမှအာမပေးဘူးဂျားနေဆိုတဲ့ပုံစံမျိုးနဲ့နေနေတဲ့အကြီးပိုင်းတွေလည်းရှိတယ်ဟာနော်ဟာအဲ့ကျမမဒီမဘာဒီတဘာဝရိတ်တာဆရာတော်နဲ့ဆက်နွယ်ပြီးတော့မှဟာအဲ့ထဲမှာစီယုံရေးလုံနေတဲ့ကျွန်တော်လေးစားတဲ့ပုံကိုတွေလည်းရှိတယ်ဟာနော်ပုံကိုတွေလည်းရှိတယ်အဲအဲ့ဒီတော့ကြောင့်ဒီလူတွေကဟိုရွှေပြောင်းလို့တမားတွေအတွက်ကောင်းချိုးပြုနေတယ်ဟာလားနော်အဲကောင်းဆုံးလုံနေတယ်ဆိုတော့ဒီတဘာဝရိတ်တာဆရာတော်အလူလာခန္ဓာနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးတင်းတင်းရင်းရင်းတော့မပြောချင်တော့မပြောတော့နော်ကျွန်တော်ထိန်းထားလိုက်တယ်ဒါပေမဲ့တဘာဝရိတ်တာဆရာတော်အဲ့အတင်းနေဟိုက်ထိုင်းနိုင်ငံမှာအလူလာခန္ဓာကျွန်တော်အနေနဲ့သဘောမကျအဲ့လောက်တော့ကျွန်တော်ပြောမယ်ဟာကျွန်တော်တို့ထောက်ပို့ရေးသမားတွေနိုင်ငံရေးကာလမှာမြန်မာနိုင်ငံမှာဖျားတဲ့ကြောင်းစောက်မယ်ဆိုပြီးတော့ထိုးဖောက်မလာနဲ့နော်ထိုးဖောက်မလာနဲ့လက်မခံသာနိုင်ငံရေးကာလကျွန်တော်ပြောပြီးသားနော်ကျွန်တော်တို့မြန်မာနိုင်ငံမှာထိုင်းနိုင်ငံမှာတည်မယ်ဆိုရင်ကျွန်တော်ထရားတည်ပေးလိုက်မယ်မြန်မာနိုင်ငံမှာဖျားတည်မယ်ကြောင်းစောက်မယ်ဆိုရင်တော့အားမပေးဘူးနေပြကြမယ်ပြည်မဲအောင်လိုင်းလေရင်နဲ့လာပြစ်လို့ဘယ်တော့ဖျားကောင်းပြတ်မလဲမဲအောင်လိုင်းလေနဲ့လာပြစ်လို့ဘယ်တော့အကြောင်းပြိုမလဲပေါ့ကျွန်တော်ပြောချင်တာပြန်ဟာဒီနေပြီးတော့အဲ့လိုတိုက်ပွဲကြီးစတဲ့နေကြအဲ့မဲအောင်လိုင်းအခုစမိုင်းလင်းစမိုင်းလင်းဆိုတော့တီတကူပြောလာတဲ့ဖယားကြီးတဲမှာအဲ့ကောင်တွေကသွားပြီးတော့ခိုလုံအောင်မှာနော်ခိုလုံအောင်မှာအကျဲကြီးစောက်ထားတာဟောမှာမြေအောက်တွေမှာဟောဟဲ့လားသွားပြစ်ကြည့်လိုက်အခုအဲ့နေပြီးတော့အဲ့မဲအောင်လိုင်းတဲထားတဲ့ဖယားနေရမှာအဲ့မှာခြားကြည့်လိုက်အဲ့ထဲမှာတပေါ်အောင်မှာအဲ့ဒီတီတကူပြောလာတဲ့အဲ့စမိုင်းလင်းဖယားကြီးတဲမှာအဲ့စမိုင်းလင်းဖယားကြီးတဲကိုပြစ်ထည့်ကြည့်လိုက်ပါလားဟာမင်းတို့ပြည်ဒီအကျန်းဖတ်တယ်ကွာမင်းတို့ဖယားဒီဖယားယူပြစ်တယ်ဘာညာနဲ့ကဘာပတ်ပြီးဖာကြပါမဲအောင်လိုက်ရဗုဒ္ဓဘာသာကိုကြီးညိုလွန်းလို့ဖယားတဲ့နေတာမဟုတ်ဘူးသူကိုယ်သူကာကွယ်နေတာသူကိုယ်သူကာကွယ်နေတာသူကိုယ်ကွယ်တာဘာလဲသိလားလေရင်လေရင်သူကိုယ်ကွယ်တာလေရင်ကိုယ်ကွယ်တာဟုတ်လားနေဝေးရမစမဲအောင်လိုက်ဆုံးတိဆက်အနာရှင်တီမြဲရေးတွက်ကျွန်တော်ပြောပြီးသားမြန်မာနိုင်ငံမှာဘိုလ်ချုပ်မဟုတ်တဲ့ဘိုလ်ရုပ်တွေအောက်လန်းဆရာနဲ့ပူပေါင်းပြီးတော့ဟာလာအာနာတီမြဲမယ်ဆိုရင်ဖယားလဲထောင်ချခဲ့တာရှိတယ်ဖယားကိုလဲလက်ပြန်ကျိုးတုတ်ထားတာရှိတယ်ဖယားတော်မျက်လုံးဖောက်တယ်ကိုအာနာတီမြဲရေးတွက်နော်အားကြောင့်မဲအောင်လိုက်ကတာဒနာဆောင်နတ်မင်းကြီးတို့မရောက်လိုက်ဖျားတယ်လို့ကြီးညိုနေဗုဒ္ဓဘာသာလူမျိုးတွေကိုမြန်မာနိုင်ငံမှာဗုဒ္ဓဘာသာလူနိုင်ငံဗုဒ္ဓဘာသာလူမျိုးအများစုရှိတဲ့အတွက်ကြောင့်ပြည်သူကိုစောက်ထင်ကြီးအောင်လုပ်ပြရတယ်လားစောက်ထင်ကြီးအောင်အဲစောက်ထင်ကြီးအောင်ဆိုတဲ့ဇာတ်ကားကြတော့ပါရှင်းမှာစိတ်ကောင်းချိတ်ပြီးတော့မှနောက်ွယ်မှာခွေးသားရောင်းတာခွေးသားခွေးသားစိတ်ကောင်းကြီးကိုပြည်သူကိုချိတ်ပြပြီးတော့စိတ်သားလို့ထင်အောင်လို့အမှန်တော့စိတ်ကောင်းတော့ချိတ်ထားတာစိတ်သားမဟုတ်ဘူးခွေးသားခွေးသားတွေရောင်းနေတာဒါပေမဲ့ပြည်သူဟာခွေးသားမှန်သိတယ်ခွေးသားကိုခွေးသားမှန်သိတယ်
เอ้ยไอ้ตะโลเบ้ฮัลโหลเมียออนไลน์ตาตระซอกน่ะมีพยาเตเปะนี่ดาซอกทินจี้เสียซอกจ้องกูไม่ชิดาอาณาติเมียอยู่เดอกงหลุดเนเวยามาซะเมียออนไลน์ตาอสงที่ตัมบรอยีโอฉิดหลุปีดูตั่วโตดาวลงเมซูพี่รอมาตัมบรอเดวินนี่เดโบจ้องมาหุเดโบยุบเดเยตาตะมีบันนะยอกชิเลละญูโทเปะပြပမှာခရိုနီခရိုဝါခရိုပြားတွေကြီးပဲအဲဒီနိုင်ငံတွေကထွက်တဲ့တယံဇာတလုတ်ပိုင်ခွင့်အချင်းပြတ်ချစားလက်စားတာတွေနဲ့ဟုတ်လားပြပမှာခရိုနီတွေခရိုဝါတွေခရိုပြားတွေကြီးပဲအခုဒီတက်တော့လိုက်ထဲမှာငါ့ကိုဒီဖစ်ဆိုပြလိုက်ထဲမှာငါ့ကိုဝင်ဆဲနေတယ်မအေလိုးများစံတိတ်ကိုတသိန်းကျော်ဖြစ်သွားတာအဆင်ပြေသလားပေါ့အဆင်ပြေလားဟမ်ทำไมสนองซวยสีโตซาเดเดมาอ๋อเมนูคุ้ยลิคุ้ยล้วนป่าเดอเส้นเปียจาล่ะอเส้นเปียล่ะลุฮะเอ้ยเนาะอ้าจองไม่เอาไลน์แล้วสอดทิ้งจีอย่างลุบยามะนี่เนี่ยฮะล่ะเนาะแกดีเป้ไล่เลยอ่ะတော့ด่าတော့จองไม่เสร็จไปอยู่มั้ยฮักกินฮักกินบ่ဒါဟက်ကင်းအင်ကြီးလေးကိုကျွန်တော်အာတလေးတစားနဲ့ဒါကျွန်တော်ဝှက်ထားတာဖြစ်ပါတယ်ဟာနော်ဒါကျွန်တော်ထောက်ဖို့ရေးသမားအတီးတီးတွေတမလေးစားစရာကောင်းတဲ့အသင်းတွေလည်းအများကြီးရှိပါတယ်နော်လေးစားစရာကောင်းတဲ့အသင်းတွေလည်းအများကြီးရှိပါတယ်ဒါပေမဲ့ဒီဟက်ကင်းဆိုလို့ရှိရင်မလေးရှားမှာနံပါတ်ဘယ်လောက်နံပါတ်6နံပါတ်14နံပါတ်6တို့နံပါတ်14တို့ပြီးတော့ကျွန်တော်မမှတ်မိလို့နော်တကယ်မလေးရှားခွေးသားတွေကြားအမေသားသမီးတွေဟက်ကင်းအဖွဲ့ထဲမှာလည်းရှိပါတယ်เนาะတတော်ဟိုဒါဟိုလှုပ်ဆောင်နိုင်တယ်အဲဒီထားတဲ့ကမှာဆိုရင်တော့ညီလေးမိုးသူရပကြွတ်မှာညီလေးမိုးသူရဥဆောင်တဲ့ဟက်ကင်းအဖွဲ့ပေါ့လူငယ်လေးတွေကြီးပဲဘာသာပေါင်းစုံရှိတယ်မအာလီတို့ဘာတို့အဲ့ဒီမှာလည်းအာလီရှိတယ်အာလီဆိုလို့ရှိရင်ကျွန်တော်အရန်လေးစားတဲ့ညီလေးမူဆလင်အာလီเนาะငါမူဆလင်တယောက်ဆိုပေမဲ့ဟုတ်တီတကူရတာပြောနေတာငါမူဆလင်တယောက်ငါမြန်မာနိုင်ငံမှာနေတာငါမြန်မာနိုင်ငံကိုစံစားတာငါမြန်မာစကားပြောတာဘာသာရေးတော့မတူဘူးကျွန်တော်တို့ဟုတ်လားကိုချင်းတရားတော့ကောင်းမွန်ဟုတ်လားနော်အားကြောင့်ကျွန်တော်ပြောတာဘာသာတွေခွဲနေတာမဟုတ်ဘူးလူမျိုးရေးတွေခွဲနေတာမဟုတ်ဘူးအစိမ့်နေအနီတွေခွဲတာမဟုတ်ဘူးဒီပွဲကလူနဲ့ခွေးနဲ့ခွဲတဲ့ပွဲလူနဲ့ခွေးနဲ့ခွဲနေတာမူဆလင်ဘာသာဝင်တွေကျွန်တော်တို့ဒေါင်းလုခုံးမဲ့ဒေါနာသွေးတို့ဘာလို့ဘယ်လောက်ထိလေးစားဖို့ကောဒီခွေးတစ်ပိုက်ကတော့ပြောမနေနဲ့မူဆလင်ကြောင့်ထည့်ပြောရင်မင်းတို့ကကလားဖေခေါ်တာဘာဖြစ်တာညာဖြစ်တာဘာသာရေးမိုင်းတိုက်တယ်ဆိုတာအစင်လားလူမျိုးကြီးဝါဒဟဟလားလှုပ်ချနေကြတာဟဟလားနော်အားကြောင့်ကျွန်တော်တို့တိုင်းရင်းသားတွေမြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးမြန်မာနိုင်ငံဆန်စားခဲ့တဲ့လူတိုင်းအားလုံးကကျွန်တော်တို့တိုင်းသားတွေပဲဟုတ်လားเนาะเออအားကြောင့်အဲ့ဟိုဟိုခွေးတတိုင်ပဲခွေးတတိုင်ပဲเนาะမင်းတို့ဗုဒ္ဓဘာသာငါဗုဒ္ဓဘာသာမင်းတို့ဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုပြီးတော့မင်းတို့ဟိုအမျိုးဘာသာသာသနာဆိုပြီးတော့အမျိုးသားရေးတွေပါတယ်မင်းတို့ငါပြောမယ်မင်းတို့ဗဇတ်ဖျားထွက်လာတဲ့စကားအလုံးကဖာဓမသာပြီးပြီးဖာတယ်ဖာစကားတွေကြီးပဲမှုတာဝါသာတွေကြီးပဲသိလားဟုတ်လားเนาะဘုရားဝါဒတွေပြောတော့အမျိုးဘာသာသာသနာနဲ့ဗုဒ္ဓဘာသာဘာဖြစ်တယ်။အဲရောက်အခုငါအမေသားနော်ဘယ်ဘုန်းကြီးမကောင်းဘယ်မဘာသာကတော့မကောင်းဆိုမကောင်းငါပြည့်သားပြောတာငရဲတွေပါလေကျွန်တော်စိတ်မဝင်စားဘူး။ကောင်းတာလုံးရင်ကောင်းတာဖြစ်မယ်မကောင်းတာလုံးရင်မကောင်းတာဖြစ်မယ်။နော်အဲ့တင်ကိုင်းကြီးပတ်ပြီးတော့ကတော့တုံးပြီးဖာပတ်ကြတယ်ငရဲကြမှာပဲ။အဲတော့အဲ့ဗုဒ္ဓဘာသာကိုဘယ်ခရစ်ယာန်မှလည်းမဖြတ်ဘူးဘယ်မွတ်စလင်မှလည်းမဖြတ်ဘူး။အဲ့မင်းတို့အမျိုးသားရေးမျိုးသားရေးဆိုတဲ့ကောင်းနေအဲ့မင်းတို့မဘာသာကတုံးနေမဆိုတာမိမမလို့ဘဆိုတာဘီယာမလို့တဆိုတာတတ်တခိုင်ပေါင်ကြားထဲမှာပြုတ်ဆိုတာလေမင်းတို့ဖြတ်နေတာဘယ်ဘာသာဘယ်ခရစ်ယာန်မှမဖြတ်ဘူးဘယ်မွတ်စလင်မှမဖြတ်ဘူးโอเคရောနော်ကဲအားကြောင့်ကျွန်တော်ပထမဆုံးပြောရတာတော့ကျွန်တော်လိုင်ယွန်ပတလီယံဟာနော်ဒီရဘရှိကြီးဟာတကယ်မကြပါဘူးအဲ့ကိစ္စနဲ့ပတ်သက်ပြီးအလှခံလာရင်မဟုတ်ပါဘူးနော်ကဒီပစ်လိုက်လေတော့ရှည်သွားပြီကျွန်တော်ဆင်းလိုက်ရမယ်နော်ဒီထဲမှာကျွန်တော်
没打的没得多的要钱，但是家嘛谁抢大比龙岩山那比巴子，我们要来买提的车的包巴子，要么那个嘛是的没打住过的来亏改钱嘛，给我巴子，要么那个嘛是的没打住过的亏改钱嘛给我巴子，明年啊叫那克里里掉那对个的都阿妈，叫那表娃的啥个阿拉个阿姆不呢，他外头背都怕嘛，是亏要要的我问他的。Takah payah le, apinya tokah hara. Takah o tok tanah nabi le, tok tanah nabi biro gwenwa le. Tu amau, malingjin wa, malingjin biro mata doa le. Tano, yang ngapung dalam bi, mayu mesin le. Di pula jai halam, mana ya budiyo. Di pula mau lay luar ni di pula, no?都冇，冇人接你得话嘞，喏，大大谁拿嘞？好啦，爱说话的嘛，说话太高，等那跑，别，人家人家的大口，比如啊，大家背他人嘞，大家背他路，等那那比路可怜巴子嘞，大家背那人嘞，爱背那嘞，哎呦，这比着阿公龙苦嘞，把这冷冷的嘞么看呢？喏。啥啥没打到苦了，你讲的呀？我到了家路线，哎，刚说老虎那么的，喏，啥啥没打到苦了，喏，啊，比如说路线下来问没，喏，哎，啊，要问一下啥 P D A， 为啥会比到？那都话 P D A， 把别的人家别的下下哪里有你们嘛？那啥没？啊，比如说路线好嘛，他怕把比较怕价没，上没累呢。哎，苗过着了，包过着了，麻烦的。比如说你一讲怕磕头啊，怕价没可怕八比多，啊，喏，比的那个多多百比，一讲怕的，比的一样少比多，啊啦，多多七块钱东家比啊哩，比的一样少比多，比多的还原来嘛，比的的苗主席的属于天阳天马的代表来的，啊，叫的啊哩呢，老早比的的没是一样咯，啊。比如说，我嘛，他给我带来的没有来哦，还嘛 ，PDF 的特别来八皮 ，PDF 的特来八皮，十克对米多八皮，啊，阿老没有来啊，我家讲你怕价你老没地步，对啦嘛对啦，老没地，我家讲你怕价你老没地步，啊，别买 PDF 的原图原来的多特别多嘛 ，PDF 十克对米八的 ，PDF 的地老的鲜奶给八的，所以咯，哎，十块带烟十块也难买有啦。别人闹着的吃怕家嘛，阿弟比的阿弟呀，比的了阿江怕比大片来吧的，他怕怕比怕家嘛。别人阿弟说的呀，大片来家呢，比的阿弟没包拉着网路，阿叫的阿弟呢吃路边来的，他们买多多没地来的阿吃那个，姑娘就老表的了不，后天呀接到来天嘛对了，多多没地来的阿吃那个。啊，赔的人打比的也赔，打的人赔比的也赔多了，都没得来个。好的了啊，说我没两台电话嘞。太我那嘞，比多的要个，那是呀，俺来没洗澡不？说嘞，没两台电话比，俺来别家多比，大伯们还得拉东江那掏那得的。手比多，我追你的比多，咋的？那是呀，俺来没洗澡不？有阿来么洗澡不？大伯们，还得拉东江哇，石头内欧嘛，头内得的，还得洗澡不？俺那的头多嘛，说的，比如也我觉得呢。对了，哎，啥叫？比如咱嘛就那么头，比如咱那么头不嘞？啥呀？梅罗阿那么有把的梅罗阿那么有把的说味道，单呢吃味道，三那别个的。比轮比吧，比都也当我没路嘛，拿么头呢？小云南那些喏，我云南老的了，有么多物，白么么多物，后来云南有么多物，白么么多。你把云南，把云南嘞？退休，退休，退休。再讲好嘞，工地的么没呢？哈哈哈！白讲好嘞，工地的。有么多物，把路有么多的了，有多的么路，现在拉拉啥来的，都少路龙王铺，铺大家表来等的去的，有多的么路，现在人家拉拉一弄拉白嘞，没路少路么路铺，不在路路，不在亚路泥里的，俺老没路地。有用着了，哎呀，我现在我都有点怕没味道。今天不要那个了，
เอ้าดีแล้วมาโคยแต่ตายเมนูลักขาล่ะลักขาล่ะเมนูยงวินนะยงวินนะဆိုတော့ยงวินนะအဝတ်ကိုသွားပြီးတော့ယုံသွားလာမသွားဘူးမင်းတို့မပြောတဲ့အဲ့ဘိုလ်ကြောင့်မဟုတ်တဲ့ဘိုလ်ရုပ်တွေတောင်မှယူဒီဖောင်းဝတ်သွားလာမဝတ်ရဘူးအရဝင်လေဝတ်ပြီးတော့ဟိုးယုံဆိုတဲ့တိုက်ခန်းချင်းချင်းလေးထဲမှာမှယူဒီဖောင်းသွားလဲလာဟုတ်တယ်ဟုတ်အခုငါတို့ PDF တွေကပြီးတမ်းပတော်ဖြစ်ပြီးတော့မှာမင်းတို့စစ်ခွေးတက်လိုက်ကတပုံညစ်နေပြီဆိုတာမင်းတို့ကမင်းတို့မမေ့နဲ့မရောက်လိုက်တိတ်ဆန်းမရောက်လိုက်ကြည့်ဒါတော့ကျွန်တော်တို့ဒါတော့ခိုးဘက်ကတော့မရောက်လိုက်ဒီဘက်ကကြည့်ကြည့်လားဒါမှခွေးမျိုးစားလေးကနည်းနည်းတန့်သွားတယ်ဗာမျိုးစားအဇီရှင်းဆိုတော့ပိတ်ပိတ်ဝင်လာမယ်ဖေးဟိုမှာမရောက်လိုက်ဒီဘက်လားမရောက်လိုက်မနေ့ကျူလာအမကျူလာဒါမရောက်လိုက်โอ้แม่งสอกคอมาเนาะสอกคอมาแม่งหึสอกคอมาเนี่ยๆๆด่าไม่เอาล่ะหมอจุจุละด่าจุจุละด่าไม่เอาล่ะตาไม่เอาล่ะไม่เอาล่ะสอดแล้วตีเลยตาจ้ะอืมไม่เอาล่ะสอดแล้วตั้งล่ะอะกาวเนาะใจเลยเนาะอะกาวเนาะใจเยนำแม่งแน่ๆซินลงเลยดินำแม่งแน่ซินลงไม่เอาล่ะมานี่ตาละๆตาไม่เอาล่ะมานี่ไม่เอาล่ะไม่เอาล่ะเฮ้ยไม่เอาล่ะจุละเออโล่ล่ะแกจนดิเป้ไลค์ดิซิ้นมาล่ะเนาะจนสกาပြောอ่ะจนใต้อ้าไม่ป่าหรอกอ่ะจิชุลูกดิยังมาลงแชร์ได้ลูกดิยังมาลงเนาะจนပြောနေแต่สกาดิดิလောက်ကြံပြီးတော့ပြောနေတာတလုံးမှမပါကျွန်တော်တို့အမေသားသမီးတွေဗဇက်ဖျားကထွက်လာတဲ့စကားအလုံးတိုင်းအလုံးတိုင်းအလုံးတိုင်းသည်လောက်ကြံပြောဆိုနေတာတခုမှမရှိဘူးညီပြမပြပြနေတဲ့အမှန်တရားတွေပြောနေတာအဲ့လိုအမှန်တရားစကားတွေကြီးစုသူမရှိဘူးဗျတက်တော့လိုက်တဲ့လူတွေမကြောက်ကြီးစုသူမရှိဘူး